မင်္ဂလာပါခင်ဗျာ TV ရောင်းနဲ့ပြည်တွင်းသတင်းတစ်ပုဒ်ကိုတင်ဆက်ပေးကြပါမယ်တင်ဆက်ပေးခြင်းတဲ့သတင်းကောင်းတွေကတော့ဝေသိန်းထောင်ခံပြည်ပြန်ပြီးဆွဲခံရသောကျောင်းဝကြီးနဲ့ဆရာမတို့အားရှာဖွေမှုရပ်ဆိုင်းဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်ဝေသိန်းထောင်ဝင်းကျင်နဲ့ပြန်ပြီးဆွဲခံရတဲ့မြန်မာဘင်္ဂလားနယ်စပ်ရခိုင်ပြည်နယ်မောင်းတော်မြို့နယ်တောင်ပြိုလက်ဝဲမြို့တင်းမောလာမူလွန်ကျောင်းရဲ့ကျောင်းဆရာကြီးအသက်39နှစ်ဝင်းကျင်အရွယ်ရှိဥပိုလ်ဝင်းနဲ့သူ့ရဲ့လက်ထောက်ဆရာမအသက်28နှစ်ဝင်းကျင်အရွယ်ဒေါ်အောင်မကျော်တို့ကိုရှာဖွေတာရပ်လိုက်ပြီလို့သိရပါတယ်ဇွန်လ19ရက်နေ့ကဆရာနဲ့ဆရာမကိုရှာတဲ့အခါတနက်နဲ့ပြစ်ခတ်ခံရတာကြောင့်ဒဏ်ရာရရှိသူရှိခဲ့လို့ဇွန်လ20ရက်နေ့ကပဲဆက်မရှာကြတော့ပါဘူးလို့ဒေသခံဆရာတော်က YMG ကိုမိန့်ကြားပါတယ်။ဟိုကမထားပါရဲ့ဟိုတကောထိကြပါရဲ့ဟုတ်ပေါ့။ဆက်ကောငွေနဲ့ပြည်ယူတော့ကိုကြားလို့ပြောပညာဌာနက။ဘုံဘူးတို့ကဒီမျိုးပြအနေထားကိုအဲ့လိုမျိုးလိမ့်ရှာတာပေါ့နော်တွေ့မလို့ဟုတ်ပေါ့။အဲ့ဒါတွေလုပ်တတ်ခံနေနဲ့ဟုတ်ပေါ့ဟုတ်ပေါ့။ပြီးခဲ့တဲ့ဇွန်လ16ရက်နေ့လယ်ပိုင်းကတင်းမောလာကျူရွာကနေမောင်းတော်မျိုးကိုဆိုင်ငင်နဲ့သွားတဲ့ဆရာကြီးနဲ့ဆရာမကိုဇီးပင်ကြောင်ကျွရနာအရောက်မှာအမည်မသိသူတွေကဖမ်းဆီးလိုက်တာပါပြီးတော့ဇွန်လ18ရက်နေ့မှာဆရာကြီးရဲ့လက်ကင်ဖုန်းနဲ့တစ်ဆင့်3,000ဝန်းကျင်နဲ့ညီများမဲ့ဘင်္ဂလားဒေ့ရှ်တာကငွေသိန်း90နဲ့ရွေးရမယ်လို့ပြောပြီးမရွေးဘူးဆိုရင်တော့သူတို့ရဲ့အသက်အန္တရာယ်အတွက်အာမမခံဘူးလို့ဘင်္ဂလီအတန်နှောနေသူတယောက်ကဆက်သွယ်ပြောလာတယ်လို့သိရပါတယ်လက်ရှိမှာတော့သူတို့ကိုဘယ်နေရာမှာဖမ်းထားတယ်ဆိုတာမသိရသေးပါဘူးဆရာကြီးနဲ့ဆရာမတို့ကိုပြန်ပြီးဆွဲထားတဲ့အတွက်ဒေသခံတွေပါဝင်ပညာရေးဝန်ထမ်းတွေဒေသခံနိုင်ငံရေးပါတီတွေကလည်းဒီကိစ္စနဲ့ပတ်သက်ပြီးတော့သက်ဆိုင်ရာကအမြန်ဆုံးဆောင်ရွက်ပေးဖို့တိုက်တွန်းပြောဆိုနေကြပါတယ်ခင်ဗျာ